Amazon လက်ခံရထနတ်တိုက်လဲလက်ခံရမယ်ဆိုတာအဲ့ဒါကြောင့်လဲနေရာမစိုးနေရာစုံမှာကျမရှိနေရပေါ့တချို့ဆိုမင်းသမီးနဲ့ပဲမှာပဲရှိတယ်တချို့ဆိုတော့နေပဲမှာပဲရှိတယ်ညီမကြတော့နေရာစုံမှာသွားရှိနေတယ်နှလုံးသားတွေလောက်ခတ်နိုင်တာပေါ့ဘဝကိုတမယိုးကြရဖြတ်တန်းရတာပြင်းစရာကြီးနည်းနည်းအန္တတိတ်မဖြစ်ဘူးလေအခုကြအကိုကလည်းထူးဆန်းကြိုက်တယ်ညီမကလည်းထူးဆန်းတဲ့ပေါ်လာတယ်ပေါ့နော်ဆိုတော့အဲ့လိ
ဘယ်လိုပြောမလဲညီမတွက်ကတော့နေ့တိုင်းရကြတော့ surprise ပါပဲဒီလိုကိစ္စမတိုင်ခင်မှာလည်းခရီးမထွက်ခင်နဲ့ညီမပြောထားတယ်မကြခင်မှာအဖြေပေးလိမ့်မယ်ပေါ့နော်ဆိုတော့အဲ့ဒီဟာအဖြေတွေပေါ့အဖြေတွေမနေ့ပြန်ဟိုသာသနာနယ်မြေပေါ့နော်သာသနာနယ်မြေအတွက်ဒါနပြုခွင့်ရတယ်ပေါ့နော်ဒါနဆိုဝစီဒါနပေါ့ညီမရဲ့ရပိုက်ခွင့်ထဲကနေဒါထပ်ပနာထည့်လိုက်ဆိုတဲ့ဟာပေါ့နော်ဒါလေးလုံးအကုန်လုံးပေါ့နော်အကြောင်းကျိုးတွေညီပြီးညီမပထန်းဆက်နဲ့လဲ送ခဲ့တယ်ပေါ့အဲ့ဒါလေးနဲ့ရောပြီးရင်ကိုညိုကိစ္စရောက surprise ပါပဲရှင်ဟုတ်အဓိကတော့ဒါကလဲဝိညာဉ်လောကပေါ့နော် तू ကဟိုတဆေလို့ပြောထားတာဟိုဝိညာဉ်လောကရဲ့တခုတူရိုက်ချင်တာညီမကြည်ရတဲ့လောက်ကတော့ဒီဖုံးရွှေကလဲဒီတရုတ်လူမျိုးတွေပေါ့နော်ညီမဘိုးဘေးဆိုတရုတ်လေနော် Chinese ဆိုသူတို့လူမျိုးတွေလူမျိုးစုရဲ့ယူဆတစ်ခုကိုနှစ်ရှည်လာများတည်တတ်နေတဲ့ဟာကိုတကယ်ပညာရက်ကိုရိုက်ပြချင်တဲ့သဘောပေါ့ဆိုတော့ဒီကနေအများကြီးညီမတို့ရဲ့ lucky ဖြတ်သန်းတဲ့အချိန်မှာပညာတွေအများကြီးရမှာပါဒါကအယမ်းမြန်တယ်ဒီလိုမျိုးအခုလိုမျိုးရိုက်မယ်ဆိုတာနဲ့ညရောက်မှဒင်းဒင်းပို့လိုက်တယ်ဆိုတော့ညီမကလည်းဖတ်ဖို့အခြေရလည်းမအားဘူးဆိုတော့ရိုက်ခါနေမှာအခုညီမတို့ဒါလေးတော့ကြည့်လိုက်တယ်ပဲ one single word တွေဖြစ်တာပေါ့နော်ဆိုတော့အဲချိန်နဲ့ရပါတယ်ဒီလိုမျိုးတဘဝတိုင်းဟိုညီမအဲ့ဒါကြိုက်တယ်လေတဘဝတရားလောက်ဖန်တီးမှုကဘယ်ဟာမှမမြင့်မြတ်ဘူးလူတယောက်ရဲ့ရှိရင်ဆိုတဲ့တဘာဝကိုအကြည့်လေခံလေကြည့်လေလှလေအဲ့လိုမျိုးသွားတာ哦ဖန်တီးမှုတွေကခဏတစ်ဖြုတ်ပဲပြီးရင်ပြန်ပြန်လောက်ရတယ်လေနော်ဆိုတော့ညီမကအဲ့ဒီရဲ့ sense ကိုအခုရှိမှလည်းတွေးရတယ်အညီမနဲ့ဟို connection ပေါ့နော်အဲ့လိုမျိုးပိုင်းလေးနဲ့ကျင်းနေရပါတယ်အခုတော့အကိုကတော့ဒီဟာကိုရေးနေတုံးပေါ့surprise ပေါ့နော်ညီမပါမယ်မပါဘူးမပြောဘူးနော်ရိုက်ဖြစ်ဖို့များပါတယ် surprise ပေါ့ဟုတ်အဓိကတော့ idea ပြိုင်နေကတော့အကိုတို့ကတော့ဒီ program မှာတော့တွေ့ခဲ့တာပေါ့နော် idea ပြိုင်နေကတကယ် staging စိတ်စိမ်ကြီးမှာပြိုင်ပွဲဝင်ချင်းချင်းပြိုင်နေဟာတွေတော့တွေ့ခဲ့တာပေါ့ဒါပေမဲ့အကိုနဲ့ကဒီကိစ္စဟိုအဖြစ်မှာညီမတို့စကားပြောခုတာပါအဓိကပေါ့နော်နှလုံးသားတွေလှုပ်ခတ်နိုင်တာပေါ့ဘဝကိုတမယိုးကြီးဖြတ်တန်းရတာပြင်းစရာကြီးနည်းနည်းအန်တာတိန်မဖြစ်ဘူးလေအခုကြအကိုကလည်းထူးဆန်းကြိုက်တယ်ညီမကလည်းထူးဆန်းနဲ့ပေါ်လာတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးတဟဇာတသဖြစ်ဖို့ကြတော့အခြေခါကြမှဖြစ်တာလေဆိုတော့အရန်ကိုနှစ်ယောက်ကတော့တင်ဆက်မှုတစ်ခုခုပေါင်းဆက်လိုက်မယ်ဆိုရင်အန်တာတိန်အများကြီးဖြစ်မှာပါအကိုတော့မသိဘူးပေါ့ညီမကတော့အဘပါပဲအဘဘုံမင်းကောင်ကြီးကလေးချိုးကင်လေညီမပြောခဲ့တယ်စัจကြမင်းကောင်သမဇိန်ဒီမင်းခေါင်အောင်မင်းခေါင်ဘူးမင်းခေါင်ပေါ့နော်ခေါင်လေးခေါင်နဲ့နန်းနေချက်ချင်းပြီးတသနာပြုတယ်လို့ညီမပြောဘူးတယ်အဘအရန်ထူဆန်းတယ်ပေါ့ညီမတွတ်တော့အမြဲတမ်းထူဆန်းတယ်ညီမပြောရတော့ကိုးကွယ်တာမို့ဖခင်မတပါကိုးကွယ်ရမရှိဘူးညီမသိတယ်ညီမရဲ့အဖိုးညီမတွတ်ဆောက်ရှောက်နေတဲ့အဖိုးလို့ပဲညီမဆေးရလဲပြောခဲ့တယ်စကားလေးနားထောင်ပြီးမှဝေဖန်ဖို့ဒါကတော့တပါလည်းပြောချင်တာပေါ့နော်တခါကြရင်တချို့ဟာလေးထိခိုက်နိုင်တယ်လေဆိုတော့အကိုနဲ့ညီမနဲ့ကလည်းအဲ့လိုမျိုးအဘရဲ့ကိုနေရှင်ပိုင်းလေးတွေပါတာပေါ့ရှင်ဟုတ်ညီမကိုဟာပေါ့နော်2024လို့အကိုက2024ပေါ့နော်အကိုဟွာလေးတွေ့ရတယ်ဒါမဲ့ညီမစိတ်ထဲမှာအခြေခါလေးတွေကိုညီမကကနန်းတွေရဲ့အခြေအုံနဲ့တည်တယ်လေကနန်းတွေရဲ့စွမ်းအားပါဝါကိုလည်းညီမတည်တယ်ဆိုတော့ကနန်းတွေရဲ့ပေါင်းစည်းခြင်းလည်းညီမနားလဲတယ်ဆိုတော့အဲ့ဒါကလော့ကီရဲ့ဓာတ်ပိုင်းဆိုင်ရာနဲ့သွားတဲ့ဟာတွေဒီလိုမျိုးဓာတ်ကိုနိုင်ပြီဆိုရင်တလောကလည်းမအောင်မြင်စရာအကြောင်းမရှိဘူးလူတယောက်ကဓာတ်နိုင်သွားပြီဟဲ့ဆိုရင်တိုက်လဲနိုင်တယ်ဓာတ်နဲ့တိုက်မှာဓာတ်ကအမြင့်ဆုံးပဲကင်တက်သွားတာပေါ့ဆိုတော့ဟိုညီမကိုဥပမာဒါပြောချင်တာပေါ့နော်တိုက်ခိုက်လို့စရှိတယ်လို့ဓာတ်နိုင်အောင်ကြိုးစားပါဒါလေးတော့ညီမတပါးရဲ့ပြောချင်တယ်မေတ္တာစကားနဲ့ပြောတာနော်အာလူတယောက်ကိုချုံးနေချင်တဲ့စင်ညီမမှာလုံးဝမရှိပါဘူးဟုတ်ဆောင်မှုလေအမရှင်းစုပိုင်းမှာဆိုမှာအနေနဲ့ဘယ်ဟာဘူးအားမအဲ့အဓိကတော့တက်ကိုနှစ်ခုလိုပါပဲနှစ်ခုလိုဆိုတာ9နှစ်သမီးတဲ့ညီမတချင်းဆိုရင်9နှစ်သမီးတဲ့အဖေကအိမ်မှာကာလာ OK လုပ်ပေးတယ်ဆိုတော့ရက်ကြော်ရွာကြော်ညီမအဲ့ချီတဲ့စုံနေပြီ
ဆိုတော့မိဘလည်းကောင်းတာပေါ့เนาะမိဘရဲ့ထက်လိုက်တဲ့စီစဉ်တဲ့ဟိုဟာတွေပေါ့ကိုယ့်ရဲ့တွေးထဲမှာနှုတ်ပညာဖြစ်တာပေါ့เนาะခொနဲ့နဲ့သမီးလောက်တဲ့ပြန်ပွဲတွေမှာလည်းအဲ့တဲမှာပြန်ခင်နေရညီမဆုတွေရတာရှိတယ်နာမည်မကျော်ကြားခဲ့တာပေါ့ဒီလိုမျိုးမရှိခဲ့တာပေါ့ခက်ကအဲ့လိုမမီခဲ့တာပေါ့เนาะဆိုတော့ တယုတ်ဆောင်ပိုင်းကကြတော့ခုမကြခင်မှာညီမရဲ့တခြင်းထွက်တဲ့ချိန်မှာနှလုံးသားနဲ့ခံစားပြီးရင်ညီမတို့တယုတ်ဆောင်လေးမြင်ရမှာပါဟုတ်ဘယ်လိုလဲဆိုတော့ညီမတို့ကကြတော့အိမ်မီဆန်လက်ခံရဓာတ်နဲ့တိုက်လက်ခံရမယ်ဆိုတာအဲ့ဒါကြောင့်လေနေရာမဆိုးနေရာဆုံးမှာညီမရှိနေရပေါ့တချို့ဆိုမင်းသမီးနဲ့ပဲမှာပဲရှိတယ်တချို့အစိုးရနဲ့ပဲမှာပဲရှိတယ်ညီမကကြတော့နေရာဆုံးမှာတွားရှိနေတယ်ဆိုတော့
ွယ်ပါဘူးဒါလေးတော့လက်ခံကျွန်တော်တို့လက်ကိုလက်ခံရမယ်လက်ခံထားရမို့လက်ကိုလက်ခံရမယ်အခြေအနေဖြစ်လာတယ်ပေါ့နော်ဆိုတော့အဲဘာဖြစ်ဖြစ် present မှာပဲကောင်းချီးတွေပါပဲကောင်းချီးတွေဆိုတာခရိယံစကားတော့မဟုတ်သုံးတာမဟုတ်ဘူးပေါ့နတ်တေရှိရလာတဲ့ကောင်းချီးကိုခံစားနေရတာပစ္စုတိတ်ဘဝလုတ်ခဲ့တဲ့ပါရမီပိုင်းဆိုင်ရာရဲ့ကောင်းချင်းတွေခံစားနေရတဲ့အသုံးနှုတ်သုံးတာပါဟုတ်